ဒီယောက်တဲ့ပြန်လဲဒီယောက်တဲ့ပြန်ရမယ်လာခဲ့တော့လဲတယောက်တဲ့ပြန်လဲတယောက်တဲ့ပြန်ရမယ်လာခဲ့တော့လဲတယောက်တဲ့ပြန်လဲတယောက်တဲ့ပြန်ရမယ်လာခဲ့တော့လဲတယောက်တဲ့ပြန်လဲတယောက်တဲ့ပြန်ရမယ်ဒါတော့တရားရှိခင်စိတ်ကောင်းဝင်ကြတဲ့ဩသူတော်ရှင်ပြိဿာပေါင်းသူတော်ကောင်းတို့တုံမေသင်တို့တွေက ပရိသတ်ရဲ့တာဝတိပြေကံကလေးပေါင်း80ချမ်းသာကျွေးွားတဲ့တထေကြီးကစီနဲ့တထေကြီးသေပြီတဲ့တထေကြီးဘာဖြစ်သွားတထေကြီးဆိုပြီးတော့မှမဟုတ်ဘူးမသေးခြင်းပဲနေလို့ရမလားမရပါဘူးတထေကြီးလည်းသေပါပဲဟုတ်လားတထေကြီးလည်းသေပါပဲဆင်းရဲသားလည်းသေပါပဲယူလောင်အောင်လောက်ရတဲ့ဆိုတဲ့အုံမာဒန်ဒီလည်းသေပါပဲအခေါမလေးလည်း ဒီရနာပရိသတ်တွေလည်းဒီပလင်ဘောကဒီဘုံကြီးလည်းတွေ့လိုက်တယ်ငါကလည်းကြာနေတော့တန်ဒီဘုံကိုကြေးလာတော့ဒီမောပဲဆိုတော့မြစ်တာကိုမရှိဘူးဟုတ်ပါတယ်ဒီမှာပါပဲဒေဝိတဲ့သေတော်ပရိသတ်ရဲ့စိတ်ဥစ္စာရနာရွှေဝင်တဲ့ကွာတသမီးတွေကိုတန်တာတဲ့လောဘဒနာသမှုရိယသစ္စာဆွဲနံပြီးတော့ပရိသတ်အသေးကျွမ်းလို့ဒီတဲ့သေးကြီးသေးတော့ဗာပြင်းလဲဆိုတော့သူ့ရဲ့ယန္တနာရွှေသစ်တာကြီးထဲမှာပိန်
ဘာကြီးဖြစ်တယ်လဲကွယ်အိမ်မမြောင်နေတော့အိမ်မြောင်ပေါ့အိမ်မမြောင်တော့အိမ်မမြောင်ကျောင်းမမြောင်တော့လက်မမြောင်တော့ဓမ္မယုံမမြောင်တော့ဂောဘကဘောလို့မပြောတော်သေးတာပဲနော်အဲ့တော့မလဲအိမ်မြောင်ကြီးဖြစ်တော့တမိတော်ခဏဘောကဟဲ့တော့ဖြစ်တော့တေဝီတော့ဖြစ်တော့စီတေဝဇာယန္တာတွေတို့ရောင်ချဖျားပူဇာမယ်တရားနာကြမယ် ငါဆောလောင်ကြမယ်ဆိုပြီးတော့ပြည်သက်ရေရန်နာရှိတဲ့တာကြီးသွားဖွင့်ဥပပတ္တိဘဝရောက်လာတဲ့ပြည်သက်ရေအိမ်မြောင်ကြီးဆိုတော့ဘောကနီးတော့တည်တယ်ပေါ့ဟဲငါသမီးတွေငါခဲခဲရင်ရင်ရှာဖွေရတယ်ဟောဒီချွေချောင်းကြီးတွေရောက်ပြီးတော့မှရန်ကောရမကိုဆောလောင်တော့မယ်ထင်တယ်တန်ကတော့ရှင်သမီးတွေကိုဆောလောင်တော့မယ်ထင်တယ်မလေးနှမျောလာကြီးရဲ့အိမ်မြောင်ကြီးရပါဖြစ်လေနှမျောတော့ရန်နာတိတ္တကြီးတဲ့လာ
အိမ်မြောင်မြင်မှုလားမြင်မှုပါတယ်အဲ့တော့အိမ်မြောင်ကြီးကလေသမီးလည်းလာရောပြဿနာရေသူလည်းဘာမှမလုပ်နိုင်တော့အိမ်မြောင်ကြီးကပြဿနာကြီးကပြဲလို့နှုတ်ခမ်းကြီးကရဲလို့အမေကြီးကထောင်းလို့အိမ်မြောင်ကြီးကစုံထိုးတဲ့အိမ်မြောင်ကြီးကဘာထိုးလဲဟဲ့အိမ်မြောင်ဆိုတော့ရင်မလို့အော်လဲဟောဗျာဘလို့အော်လဲလက်ကိုဓာတိလို့ကျွတ်ကျွတ်ကျွတ်အော်တာဟာဝမ်းသာလို့လားဝမ်းနည်းလို့လားကိုယ်လည်းပဲသူကကျွတ်ကျွတ်ကျွတ်လို့အိမ်ရောင်ကြီးကအော်တာဟာဝမ်းသာလို့လားဝမ်းနည်းလို့လားအဲ့တော့အယူမတွေကရှိသေးတယ်ဟဲ့အိမ်ရောင်စုံထွန်းနေကြတယ်ဟဲ့လက်ကောင်းနဲ့ချဲထိုးအောင်နဲ့ပြောင်းရောအဲ့တော့အိမ်ရောင်ကြီးကသူ့ဥကြွယ်လို့ဝမ်းနည်းလို့ငိုအောင်နေတာအိမ်ရောင်ကကျွတ်ကျွတ်ကျွတ်သမီးကြီးမကစဉ်းစားတယ်20 30ရှိမှာပေါ့ဟဲ့အရင်တော့ကနေရဏတ္တရဲမှာအိမ်ရောင်မရှိဘဲနဲ့ခုမှအိမ်ရောင်ရောက်လာတယ်ဧကန္တတော့ဧကန္တပဲဆိုရဏတိတ္တရဲကရေချောင်းနဲ့မယူဘဲနဲ့ရဏတိတ္တရဲကပြန်ပိတ်ပြီးထွက်သွားတရက်နောက်တရက်သမီးတယောက်နောက်တရက်သမီးတယောက်ဒီလိုပဲအဲ့လိုနဲ့နေခဲ့ပြီပဲပြဿနာသမီးငယ်ဆုံးလေအပြောမရမ်းပါလေ10နှစ်23နှစ်လောက်ရှိမှာပေါ့ခလေးလေးအရွယ်လေးရောက်တော့ရဏတိတ္တရဲလည်းဖွင့်တယ်ကအိမ်ရောင်ကြီးကချွတ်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 အ
အော်လိုက်တော့ဟိုကလေးငယ်ဆုံးသမီးလေးနဲ့ရောက်တော့ဘွေးနဲ့လည်းရောက်တော့ပြည့်စုံသူကကလေးလေးကိုဘာသိတယ်မှမတ်တာအမေအိမ်မြောင်ဆိုတဲ့တရိစ္ဆာန်ကဘယ်နဲ့ငါဖေရနာရွှေသစ်တာလည်းရောက်နေရတယ်သေဝေရောက်ဟာဆိုဒီဘောရောက်နေကနေပြီးတော့မှဂျပွေးနဲ့ထူးတတ်တာအိမ်မြောင်ကြီးသေးရောအိမ်မြောင်ကြီးဘာဖြစ်သွားတခါကြီးတော့ရေဟောဗျာအတန်းတော်ဆိုအဲ့ကောင်ကလည်းတခါကြီးတော့ရေဒါကနေမှဂျပွေး
نينو جبوي زامي ما زولو غا تشيلو بيو نيرا با امي هي هي ايمون ري متى ندي لا ارا امي امي كسيكو ما يدي تري ثا يا دي ما بيو دا ما هو با دو يا ما دا بي ما اما مدو دا دا بي اينا يا مرو بي با دو را غون نو يي سوي لين لو اتوي جان لو تري سان جي بي زرو كو كو تو ميا غا لا تنا ري لو شي ري يلا دا زامي ري เจ้าเวรามิโลไอ้เหมี่ยวนี่เตวีเด้เตวีတော့มาตะมิเด้ก็ซွဲလန်းလို့အဲ့ဒီအိမ်အောက်မှာပြလဲခွဲကြီးတကောင်ဖြစ်ပြန်တယ်ပါကြီးလဲခွဲဟေးတဲ့အဲ့တော့လင်းတော့မာရဏတိတိလောရယာချမ်းသာကျွယ်ဝတဲ့တို့တရေကြီးတိတသမကရတော့ပိန်ကြောင့်ဘဝမှာဇဝိတဝဆုတေရလျာတေရရင်သောရှိပဲတို့နဂါယောနေယအလုံးတရာအောက်တန်းကြားတဲ့ခွဲတရေဆန်းဆိုတဲ့သရဝါမျိုးနိုင်လဲပဲ ဟုတ်တော်ဝနိဗ္ဗာန်တိကံသာနာအကြောင်းမလာသဖြင့်ကောင်းစွာမသွေးဖြစ်ခဲ့ရပြန်ရှာလေသည်ဆလိုက်ကြကိုယ်ပိုင်ဥစ္စာကိုယ်ပိုင်ဥစ္စာယရဏကိုယ်ပိုင်ဥစ္စာယရဏကိုယ်အိမ်မှာပဲကြံရတဲ့ဇနီးမယသမိသာ ဒီမအိမ်မှာကြံရတဲ့ကိုပြုခဲ့ရံခံတွေ့တာခေါနောက်ပါကပြန်ရမယ်လာခဲ့တော့လေတယောက်တည်းပြန်လဲတယောက်တည်းပြန်ရမယ်ဟိတိကလည်းမကဘာဘယံမြတ်စွာကအိမ်မတမသဘာဝဟိတရားသဘောတွေကိုဒေသေးသည်သောသောကရကကြိုတင်အောင်ကြိုတင်ကသိအောင် ကျော်တင်လို့ဟောပြတော်မူလိုက်ပါပေသည်။ဘယ်နေသာရည်တော်နဲ့တရေရည်ကနေအိမ်မြောင်အိမ်တော်ကနေခွဲကြီးဘောကရောက်ပြန်တယ်။ဘယ်ဘောကရောက်ပါလဲကွယ်။သူများလုပ်ခဲ့တဲ့ကံနေလာကိုပဲလုပ်ထားလား။ကိုပဲ။ဟုတ်လုပ်ခဲ့တဲ့ကံနေကိုသူများကလာခံပေးလာကိုပဲခံရလား။ဟုတ်ရဲ့လား။အဲ့ဒါပဲခွဲတရေစမ်းကြီးဖြစ်ပြီဆိုတော့ သမီးတွေကရဏရှိရောက်နေရောက်ပြီးတော့ဘုရားဆွန်တော်ကကြဆွန်လောင်းညသံဃာဆွန်လောင်းညသံဃာတော်ပေါင်းပန်းကရအေရွက်ကိုကြွတော့တတိယခဏဘောကဝန်တာတဲ့တယောက်ကဆွန်နေယူတယောက်ကဟင်းနေယူတယောက်ကချုပ်ရဲယူအဲ့တော့တက်ကတက်ကလောင်းနေတော့အေရွက်ကခွေးကြီးကဟာငါစီတဲ့ဥစ္စာယရဏရှင်ဝေတွေတော့ဧကန်ကငါသမီးတွေယဟန်ကောရမဥပီးကတော့နေလောင်းပြပြီဟဲ့ဆိုပြီးအဲ့ဒါပဲဘုရားထွက်ကြိုက်တယ်တဲ့ဒီခွေးကြီးဒါ
ရင်ကိုရောပြတင်ကန်းစာဆွဲတာဘယ်ခွဲလဲဟဲ့ကြည့်လိုက်တော့အော်ဧကန္တတော့ဒီလိုပဲလူပြည်လောကလူဘဝတော့ကလည်းငါ့ကိုဆဲဆော်ချိန်မောင်ရေရွတ်နေတဲ့ဒီမိစ္ဆာဒိဋ္ဌိမဟာရဏတည်းပုံနာမစ္စရိယတည်းခိုးလည်းပဲဒိဋ္ဌိဘဝတက္ကတကကြာတော့ငါဘုရားဝန်တော်နေတော့မယ်လားမစ္စရိယများနေတော့မယ်လားဟဲ့လို့အဲ့ဒါပြိတ္တမြတ်ဘုရားကခွဲကြီးကိုငေါက်လိုက်တယ်တဲ့ငေါက်လိုက်တယ်တဲ့ဘာလို့လဲလဲနောက်လိုက်တဲ့အံကိုတမိပေါင်း9ခေါကကြားတာမြတ်စွာဘုရားတပည့်တော်ရဲ့အဖေဗျမနလူမျိုးဆိုတာဟာတည်လို့ရှိရင်ဗျမနလူမျိုးတွေဟာတည်သောအခါဗျမပြီတော့သူ့အလိုလိုလားတယ်လို့ကြားမှုပါတယ်ဗျာမြတ်စွာဘုရားပြောတော့ခွေးကြီးကတပည့်တော်ရဲ့အဖေကြီးဆိုတော့ဟုတ်ပါမလားဆိုတော့ပြိတ္တကြီးသုံးလောကထွက်တယ်ဘုရားရှင်ကိုယ်တော်မြတ်ကအဲ့ဒီမှာပြန်ပြောပြတာခြေသမီးတို့လွန်ခဲ့တဲ့9ရက်ကသမီးငယ်ဆုံးလေးရပွဲနဲ့တွေ့တက်လိုက်တဲ့အဲ့ဒီတရိစ္ဆာန်ကြီးဟာလည်းပဲအိမ်မြောင်ကြီးဟာလည်းပဲသင်တို့ရဲ့အဖေပဲအခုဘဝပေါင်းများစွာမချမ်းမဲနဲ့ထက်ခါထက်ခါတွေ့တာလာတဲ့တဏသမုဒိယသစ္စာကြောင့်ဒုက္ခသစ္စာခန္ဓာကိုယ်ကြီးရလို့ပေါ့အခုမြင်နေရတဲ့ခွေးကြီးဟာလည်းသင်တို့ရဲ့အဖေဆစ်ဆစ်ပဲသမီးတို့ရဲ့သမုဒိယသစ္စာကြောင့်ဒုက္ခရောက်တယ်ဒုက္ခသစ္စာသမုဒိယသစ္စာနှစ်ပါးလက်စာသိငိမ့်တဲ့နိဗ္ဗာန်ဆိုတာကမှနိရောဓသစ္စာလို့ခေါ်တယ်ကွ
هذه نيران تزاعو يا جيجي دانا ديلا تمتها لونه ميا نايمو يوم نادما تينغالو يا بيا بيا دينجا دينيا برما تزاليبا أنيزا دوغا ندا لكانا يندونا دين يعوجي نايما يا ما تميلو يا زوبي دولوغا دوني ميا ينغرميا كا تزاليبا ديا تماغا ديزنا لغو هوبيا تزاليبا ديا تماغا ديزنا لزويا ديتميبون كونفول ايه بدري تكايا ديرين ويزيكيزا بكاره طوطا ريا تراغو مالي تراغو مالي يبوى يوكي هيا لا هيدي ايدولي زادوتي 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 تابا بني دوغا مدري سيوتو مغايا لغاية كايزولايا بودا سوي بني مي يوجي ميلا سوى تما سوي بني مي يوجي ميلا سوى تنغا سوائي تنيني يوجي ميلا سوا ريا كانتا غاديلا نوا بيزو يام يدو دابم تيامم ليرن سوليا كونيا أدين كورايشين ادم سوشابا تُمْيَا كَيْنُو دُوَرَ لَا كُو دِنْيَنَا كُو دُوَرَ لَا تُمْيَا لَوْ دَا لَا كُو وَيَ لَوْ دَا لَا كُو لَوْ دَا كَمْ بَيْدَي كُو زِي بِيَنَا رَا تُمْيَا كَا لَا كَمْ بِيَنَا كُو وَيَ كَيَا لَا مَنْيَا لَا مَنَا دِيَا لَا مَارَ دِيَا لَا إِرَا يَمْ لَوْ بِيَا يَنْ كُو لَمْ يَا دِيَا كُو زِنْغَا بِيَنْ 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 ဒီရမောဇာရင်းနဲ့ဆိုတော့မြို့တော်မြတ်ကိုနှလုံးစိတ်ဝင်ရှင်နာကိုပြောပြပေးမယ်တရားတော်ရဲ့နာမည်ကိုမမိအောင်မှတ်ကြစမ်းမှာကြိုက်ရွေးခြင်းလက်နှစ်သွဲပြောမယ်ပြိတ္တရေသုခတိဘုံကိုကြိုက်ရင်လည်းသုခတိဘုံကိုကိုဘာသာကိုရွေးခြင်းလို့သွားကြပါဟုတ်လားငရဲ့ဣဇံပိဋ္ဌာသူတကယ်ပဲလေးဝဘုံဒါနမကောင်းတဲ့ဒုက္ခတိဘုံကိုကြိုက်တယ်ဆိုရင်လည်းကိုဘာသာကိုကြိုက်ရကိုရွေးလို့သွားကြစမ်းမှာ
ကြိုက်တာတော့လောက်ကြပြီတော့ဟုတ်လားအဲ့ဒါကြောင့်မလို့တရားဝတ္တရားချင်းခင်စိတ်ကောင်းဝင်ကြတဲ့ဥဒ္ဓရာဇင်ပြိဿာအပေါင်းသူတော်ကောင်းတော့တောင်းမေတဲ့တော်တော်ဝေဒီယမမဒေနာသမာရမြေခေါကောင်းမြတ်တဲ့တရေတရားတော်နဲ့သက္ကံကမ္မမေဘီတော်နေစဉ်နဲ့မြန်လုံးနေကြပါတယ်ကာယကံဝစီကံမနောကံဆိုတဲ့ဒီကံသုံးပါးစလုံးသောဝိသောတရားတအပြစ်မနောစေလုံးကြောင့်အောင် စေကြောင့်တုတ်တဲ့နာမူနိုင်ကြပါစေကောင်းသတည်းကိုင်းတစ္ဆာလေးပါးနဲ့သတိပဋ္ဌာန်လေးရလေးပါးပါအများအားထုတ်ပြောပြရအောင်အလုံးနှုတ်ချေကြကြောက်ရလာရတဲ့တရားချစ်ခင်သူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့အလုံးသောကြောက်ရလာရတဲ့သူတော်စင်များ တကယ်နဲ့လောလူကြီးတန်ကြီးပဲနိုင်ငံဆောင်ကြောင့်ဒီပစ္စည်းလေးပါးပြည့်မြတ်ဗုဒ္ဓသာသနာတော်အားထောက်ပံ့ဒါနသီလဘာဝနာပေါင်းစုမြတ်ကောင်းမှုတွေကိုနေ့စဉ်နဲ့မြပြုကြရတဲ့ဆိုတာဟာ
فاجام بالهلو ميلا كي يندكونه لو فيها نيلان يوفو بابي دورانو نيلان يوشين يا باري سوي مفيه مني تين هاله جايا مه لو جايا مه لو نميوشيه ايرا غارو ديسا ليبانه تديفتهم ليبا بابي كندا غابا يونا نباغو دوكا ديسا لو خباري يبقى كنا ويننا كنا دينيا كنا دينغارا كنا ويننا كنا كنا دوكا جويا را با سندلي كنا نغا يونا نبا ديري ياريكو دوكا ديسا لو سيجي مدريا لو تيبيرو ايري كنا نغا يونا نبا جيري سنيمي آتمي دان سيوا اوسا تشي تميريكو شده كنا جنرى مينوري دوتارى سراغاما كنا لوا سردهيكاما تموتيا ديسا را تلو رونو ايري دوكا ديسا تموريا ديسا نبا لسا تين يين يني بانغا نيرودا تساما نبان سورا نيرودا تساما أبو داتي أمو داتي أشو داتي مشيرو بابو تاني دوخا لغورة لونيا إميارة چنا تاني داغلي تخوه شبارو ري هاي نبانغو يوشي لبا تما ديتي تما دينغبا تما وزا تما كمانا تما عزيوا تما ويما تما تدي تما تما دي هلو مغي شبا جنيا دياغو جنيا باري فيالي سنو ديو بانكايو تاتو ييان سيمي باني لولان يولينة اوبودرين ساو ديو لوني بريو لي ساو سيكلي يولينة نيبانو ميونة جا تيما بودو روغانو ديلا جنزي تماري جنزي دينيا جنزي نو خوياري مجي شفا جميع ديانه جي ماما دني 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 ليوغو جي ماما مجا ديسا تاي بيرما ديرا ديسا غوشوني ماري ترى نو نوغا ما ديسا ليوغا جياما سامريني بوطني ينغا ساتي ميرو ديغنينيا لنا سيرميرا ميرو ديغني كالا تاي اه لنا ترى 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 دوغا تسا نه تموريا تسا نبا بي شباري نيرورا تسا نه مغا تسا سراغارا كوما دالين جامو بي بي دوغا ما مباين سانجه بوديري تياري بابي ترانو تسا لباغو اريلو نيادا برينيا جوده چهان اجين سينا ميا نيامين دودا ميا نيامين چهان تي بيري نوما تروغا اولو دي مبجي مني نيبا يو چهان อติปทานเตยา4ภาคก็ปွားจะยะบาเลยเมตริปทานเตยา4ภาคสรว่ากายานุปัสสนาตริปทานเวรณานุปัสสนาตริปทานสัจจานุปัสสนาตริปทานธัมมานุปัสสนาตริปทานโซ่ละอติปทานเตยาเนี่ย4ภาคทุกภาคเวกายานุปัสสนาตริปทานสรว่าเทขานาโกกองนี้เนี่ยสัตว์อโมยกริยายะยะโก นอกกันนี่ตริริกัดไปได้ตบบาเวตริสรว่ามะเปมละเดระสะอมัยยะนี่ได้ตบบาปทานะสรกัดนี่ได้ตบบาตริปทานะตริปทานสรตริริเบยะมะมะสออเมรังกัดนี่เองเอ้อตริปทานมาเวขันธ์ 5 อโปริมะมัดบาเนงาตั้วเรโลชิกะงายิมะเทบาเนลายินลาเรโลเวมะบาถ่ายยินถ่ายเนถ่ายยินถ่ายเรตั้วยินตั้วเรลายินลาเรซ้ายยินซ้ายเรตั้วยินตั้วเรนายยินเนเนชูยินชูเรเมยยินเมเนจ้ายยินจ้าเรเอ้ยเอ้ยเดซิ้นญันชอกยินซิ้นญันชอกเดเยโลเลเวตู้มูละปုံมันไดเมดอมเมลิโกมูละไดเมมะบาอโปริมะเทยามาบุ งาตั้วเรงาลาเรงาเมียนเนงาจ้าเรงาซ้าเรงาเนเนงาดีเรงาละงาเมียเสียกงาโซเรตักกายะเดฐิเวลายินเนาะตุรกองโนอเวล 4 บา จ้าบาโอเมย์
အဲ့တော့ဒီမှာမရှိနေတဲ့အယုံအာရမဏိကတွေကဒုဒ္ဒေကိုအပေချနေတာမဟုတ်ပါဘူးဒုဒ္ဒေကိုယ်တိုင်မွေးတာနဲ့ငါဆိုတဲ့တက္ကရာဒိဋ္ဌိတွေကဒုဒ္ဒေကိုအပေချနေတာပါခါရနုပသနာသတိပ္ပဒါဆိုတာဒီကနာကိုပေါင်းကြီးနေဆက်အမွေရဂရိယာရရကိုအမြဲတမ်းဒိဋ္ဌိကနေရင်ဒါခါရနုပသနာသတိပ္ပဒါလို့ခေါ်ရတော့တာပါပဲဆရာပြောတော်များခုတဏှာကြီးခွဲကတဏှာကြီးက ရောက်ပဲပဲနေထိုင်နေရပြီဆိုတော့ခြေောက်တွေကညောင်းနေညာတွေခဲ့တယ်ခဲ့တယ်ပြန်မနေစရှိတဲ့ဝေဒနာတွေပေါ်လာပါလိမ့်မယ်ဒုက္ခဝေဒနာပဲပေါ်ပေါ်ဒုက္ခဝေဒနာပဲပေါ်ပေါ်ဥပေက္ခဝေဒနာပဲပေါ်ပေါ်ဘယ်ဝေဒနာပဲပေါ်ပေါ်ဝေဒနာကိုဝေဒနာပေါ်တယ်ရေလို့ပဲသိအောင်လုပ်ပါခြေောက်တွေကနာလာပြီဆိုနာတယ်နာတယ်လို့ပဲမှတ်ပါခြေောက်ဆိုတဲ့ရုပ်တရားကြီးကခြေောက်ဆိုတဲ့ ပေါင်းလုံးကြီးနဲ့ခြေောက်ကြီးကပြိဿရဲ့အဲ့ဒါယုတ်တရားလို့ခေါ်ပါတယ်ယုတ်တရားတွေယုတ်တရားရဲ့သဘောလက္ခဏာတိုင်းရူပံရုပ်ပနလက္ခဏာဆိုတဲ့သဘောသဘာဝတိုင်းယုတ်တရားဟာဖောက်ပြန်တတ်တဲ့သဘောရှိပါတယ်ဥပမာနာသီးဝါကလင်ဝင်လေလေးကိုကြည့်လိုက်ပေါ့လေလေးဟာနာသီးဝါကဝင်လာတဲ့ချိန်မှာအေးနေပေမဲ့ဝမ်းပိုက်ထဲကပြန်ထွက်သွားတဲ့အခါမှာတော့အေးသွားတတ်တယ်ဒါဟာယုတ်တရားရဲ့ဖောက
ဘာကမမရှိပါကလာရဲ့လို့သိရင်ဒါရဏုပါဒနာတိဗတ်ထံမြောက်ပေါတော်တာပါပဲဝေဒနာပေါ်လာရင် ခြေထောက်က နားလာရင် နားလာတယ် ထုံလာရင် ထုံလာတယ် ကိုက်လာရင် ကိုက်လာတယ် ခဲလာရင် ခဲလာတယ်သူ အမှုရာ ကရိယာ ရှိတဲ့ အတိုင်းပဲမှတ်ပါ သူတော်ကောင်းတို့ တကယ်တော့ တရား ရှုမှတ်တယ် ဝိပဿနာ တရား ရှုမှတ်တယ် ဆိုတာဟာ အလွန် ခက်ခဲတဲ့ အလုံး မဟုတ်ကြပါဘူး အလွန် လွယ်ကူတဲ့ တရားတွေပါ တကယ်တော့ အားလုံးဟာ အနည်းငယ်များ သိကောင်းသိပါလိမ့်မယ် သို့သော် မလုပ် မိတာပဲ ရှိပါလိမ့်မယ် ဝေဒနာလေး ပေါ်လာရင် ဝေဒနာ ပေါ်တယ် ဆင်းရဲ ထုံတယ် ကျင်တယ် ထုံတယ် ကျင်တာကို မပ္ပ များရင် ထုံလာ ကျင်လာတဲ့ သဘော သဘောဝါလေးက ပျောက်သွားပါလိမ့်မယ် သို့သော် ထုံလာ ကျင်လာတဲ့ ဝေဒနာက မပျောက်ပဲ အလုံး ပင်ပန်း ဆင်းရဲလာရင်တော့ အောက် မခံပါနဲ့ ရောင်ရင်တယ် ပြောင်းရင်တယ် ပြောင်းရင်တယ် ဆိုပြီး ဣရိယာပုဂ္ဂိုလ် ပြောင်းပြီး ရှေ့ပြီး ထိုင်နေပါတယ် ဒါပေမဲ့ တရား ရှုမှတ်ကတည်းက ဝိပဿနာ ယောဂီသည် ခဏခဏတော့ ဣရိယာပုဂ္ဂိုလ် မပြောင်းရဘူး သမာဓိပြတ်သွားပါဆိုလို့ပါအဲ့တော့သီလချင်းစဉ်ကနေသမာဓိချင်းစဉ်သမာဓိချင်းစဉ်ကနေဉာဏ်ချင်းစဉ်ကိုသွားရတဲ့ခါကာလမှာဘာယနုပသနာဝေနနုပသနာပြီးတဲ့နောက်စိတ်တာနုပသနာဆိုတာကိုယ့်ရဲ့စိတ်ကလေးကိုရှေ့ကစိတ်ကလေးကိုနောက်ကစိတ်ကလေးနဲ့အမြဲတမ်းသတိမပြတ်ကန့်နေရင်အဲ့ဒါစိတ်တာနုပသနာသတိပဋ္ဌာန်ပါပဲဆိုကြပါစို့တရားရှုမှတ်နေရင်နာသီးပြားမှာအာယုံ သာ နာတိပြားကဝင်လေထွက်လေကိုရှုမှတ်နေတဲ့အချိန်မှာပဲဆရာတော်များရဲ့စိတ်တွေကအိမ်ကိုပြန်ရောက်မယ်တောကိုပြန်ရောက်မယ်တောင်ကိုပြန်ရောက်မယ်ဆိုကြပါစို့ပြန်မခေါ်ပါနဲ့ဝိပဿနာဆိုတာသိအောင်လုပ်တဲ့တရားပါခြိတိုင်းမှာခြိထားရတဲ့တရားမဟုတ်ပါဘူးစိတ်ကလေးကတွေးစိတ်ကလေးဝင်လာတယ်ဆိုရင်လည်းပဲတွေးတယ်တွေးတယ်လို့ပဲသိနေပေးပါတတိကပ်ပေးပါ အဲဒီကအိမ်ပြန်ရောက်သွားပြီပြန်လာခဲ့ပြန်လာခဲ့နာသီးပြားမှာပြန်နေလို့အတင်းကြီးဆွဲမခေါ်ရဘူးစေကလေးကလွင့်ရင်လည်းပဲလွင့်တယ်လွင့်တယ်ပြန်ရင်လည်းပဲပြန်တယ်ပြန်တယ်အိတ်ချင်းလည်းပဲအိတ်ချင်းတယ်အိတ်ချင်းတယ်ဘေးရမစိုးချင်းဘက်အိုးကြီးတအိုးတဲကိုရောက်လာတဲ့ဘေးအသေးရမစိုးချင်းဘက်တွေဖြစ်သွားတယ်လို့ပဲကိုယ့်ရဲ့ရှေ့မှာမြင်လာရတဲ့ယူပါယုံသတ္တယုံခန္ဓာယုံယတ္တယုံဘုဒ
ဒီနေ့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 ဒ
အဓိပ္ပာယ်ဥပဒနာတရားရဲ့အာယုံဖြစ်နိုင်တော့တာပါပဲစေတနာဥပဒနာတရိပ္ပာယ်ဆိုတာကိုယ့်ရဲ့ရှေ့ကစိတ်ကလေးကိုနှုတ်စိတ်ကလေးနဲ့သိနေအောင်တရိကကြည့်နေတာကိုတရိပ္ပာယ်လို့ခေါ်ရတာပါပဲဒါကြောင့်ဥပဒနာကိုခ아야ဝေနာစိတ်တာပြီးတဲ့နောက်မှာဓမ္မနုပဒနာတရိပ္ပာယ်ဆိုတာကတော့စိတ်စေတသိက်ယုံနေပြန်သိနေပရမတ်တို့ရဲ့ သဘောတဘာဝကိုသူ့ရဲ့သဘောလေးတိုင်းသိနေအောင်လုပ်တာဓမ္မနုပဒနာသတိပဋ္ဌာန်ခေါ်တယ်။ဥပမာဆိုကြပါစို့စိတ်ဆိုတဲ့သဘောတရားဟာအာယုံရဲ့သဘောတဘာဝလက္ခဏာတွေကိုသိတဲ့တွေ့တဲ့ကြံစည်တဲ့သဘောလက္ခဏာရှိတယ်။သိတဲ့ကြံတဲ့တွေ့တဲ့ဆိုတာစိတ်ရဲ့အလုပ္ပါဒကလို့သိအောင်လုပ်ပါ။တရားနာတဲ့ဦးဇင်းတို့ရဲ့တရားကိုမှတ်မိအောင်မှတ်ကြတယ်ဆိုရင်မှတ်မိတယ်ဆိုတာကတင်ညာရဲ့
ကိုယ်စိတ်နိုင်မိတွေ့စိတ်ကိုချေဘက်ဖွယ်စေတသိက်စေတစကားတိုင်းစေကလေးမှာမိခေါ်နေပြီးတော့စေကလေးကိုချေလဲတဲ့သဘောတရားကိုစေတသိက်ကိုခေါ်ရတာပါပဲအဲ့တော့အဲ့ဒီစေတသိက်တရားလေးဟာတင်ညာကတင်ညာလို့ကိုလုပ်နေတယ်ဝေဒနာကဝေဒနာလို့ကိုလုပ်နေတယ်သင်္ခါရကသင်္ခါရလို့ကိုလုပ်နေတယ်လို့သို့သဘောဟာသဘောဟာလေးတိုင်းဘေးကနေလိုက်ကြည့်နေရင်အဲ့ဒါဓမ္မနုဝတ္တနာတတိပဋ္ဌာန်လို့ခေါ်ရ
ကိုယ်လုံးဝေးကြီးတဲ့မှာတစ်ခါအကျူးသင်းတဲ့အနေနဲ့ဟာကန်းကြီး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 ဟာကိုကန်းကြမှာပါပဲကိုယ်သမားကခေါလီပါလို့ကိုလုတ်ပါလိမ့်မယ်တိုင်းလူကြီးကတိုင်းလူကြီးလို့ကိုလုတ်ပါလိမ့်မယ်စီဆောင်တဲ့ပုဂ္ဂိုလ်ကစီဆောင်တဲ့လူကိုလုတ်ပါလိမ့်မယ်ရှင်းတဲ့ဈေးမှုကရှင်းတဲ့လူကိုလုတ်ပါလိမ့်မယ်တုံးလုံးနဲ့တို့တောင်ကိုယ်စီကိုယ်စီယူနေရတဲ့ခ
جيبا ميالا يه لوزو ديوغا سولو ديوغا دقا دقا جيه ادي لوزو مقاومو ملو يهرو دلو بي كوية خانا قوزره قايا نوبادا نادري بدا كوية نظره وينا نوبادا نادري بدا سيدا سوره همي يسي نتبولا دمالو قوله سيد سرده بنيا برما تسان لبارو يتبوض باباكو تدينك جيتا نيرا چالاكي تدين بدا اقاونه دوشا تلين نوغا لينه لوزوزي مقاونا ملو رو دلو بي تدين بدا اقاونا لي جودو رميانو يه سيگلي حاله بي مقامو دوزي اقودو ما مبيورو بابو تلونه دفشه بيه كي لداري ندره نيلا بانره بالا بي كي لداري چالارو کنگانه نيبان ننگو يوتو را بابي ตรองเนาะพญาสนอกะยุทธังกะสอนเอาอยู่ธรรมะดีละสัตติยุทธโมตระดีละสัตติยุทธมริสยุทธมิตรปุญญ์โหนปวายุทธเนี่ยนิพพานโหไดยไม่ยอมနိုင်จะบ่ฮู้นิพพานโหยอมบ่ยันด้วยฉันน่ะเลยกูเนี่ยอาจารย์อย่าท้าวบ้านญาตาลิไม่ใช่ป่ะเลยอะอย่างงั้นนิพพานโหไดยยังยันซะๆเลอๆกูกูตะตะตาๆยောက်ชินจะได้อุทิยะ ສະຫຼະເມລາບັນດຸລາກົ້ນໂຕວ່າຕິດສາ 4 တဏ္ဍာလောဘစိရိကသမုဒိယသစ္စာဘောဒုက္ခသစ္စာသမုဒိယသစ္စာနှစ်ပါးလွတ်စားသိဉာဏ်နဲ့တဏိတုကမျက်နှာဘက်မှာနိရောဓသစ္စာဘောနိရောဓသစ္စာဆိုတဲ့နိဗ္ဗာန်ရောက်အောင်ဘာရရမယ်မဂ္ဂင်၈ပါးအကျင့်မြတ်တရားကမှမဂ္ဂသစ္စာဘောအော်တို့တွေဘောဝတ္တရာတစ်ချက်လုံးတိုင်ခဲ့တာဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်ပါးပဲ ရှိတာပါကလားလို့တိတိချာချာတိအောင်လုပ်တော်မူရပါသူတော်ကောင်းတို့ဒါဟာညာတပရိညာစခန်းလို့ခေါ်ပါတယ်အဲ့လိုသဘောတဘာဝတွေသိလာပြီဆိုရင်ဆရာမြတ်တော်တို့ဒီမိမိရဲ့ခန္ဓာကိုယ်ကိုဣရိယာပုတ်ပြန်လဲပြင်ဆင်နိုင်ရဲ့တတိပိတ္တဥပဒနာတရားတွေကိုရှုမှတ်ပွားများတဲ့လို့ကိုလုပ်ရတယ်ဓမ္မလင်ဝေတရားတွေကောင်းကောင်းမှတ်အောင်ထားရတယ်မျိုးလုံးကိုအတင်းကြီးမပိတ်အတင်းကြီးမပြူး ထားပြီးတော့ဘယ်ဘက်လက်ဘွားပေါ်မှာညာဘက်လက်ဘွားပေါ်သာတယ်ဘယ်ဘက်လက်မတိညာဘက်လက်ပဲနိုင်တဲ့သာတိ
ပေါ်ပါလွတ်လိုက်တဲ့ဣရိယာပုတ်ဝတ်စားများဖို့ဝတ်စင်အဲ့ဒါခါကမမဆက်ဆက်ဒါပြီးမိရရှိတဲ့တူယူကြည့်တယ်လို့ကြည့်တော့အာယုံကမိရနာသီကလေးမှာဝင်နေထွက်လေကိုတည်အောင်လုပ်ပါမာရီယောဂီတွေကတော့ဖောင်းပိန်ဖောင်းပိန်ကိုတည်အောင်လုပ်ပါဝမ်မိရဖောင်းနေဖောင်းနေပိန်ရင်ပိန်နေအဲ့လိုဒီလိုမျိုးလာပြန်နာသီကလေးမှာတရိကပါများလာတော့အဲ့ဒါကိုအာနာပါနာလို့ခေါ်ရတာပါပဲ အနာကောင်ကမထန်းကိုတာမေညောင်ညကမထန်းလို့သင်တို့မထင်ကြပါနဲ့။သုံးလောကဒုတိယမြတ်ရှင်ဘုရားမြတ်ဟာဗောဓိမင်းရဲ့ရှင်ပလင်အောက်မှာဘုရားဖြစ်တော်မူခဲ့တာဟာဟောဒီအာနာပါနကမထန်းနာသီးရာကိုရှုမှတ်ရာကစတာပါပဲ။အဲ့လိုနာသီးရာလေးကိုရှုမှတ်တဲ့တရိကပြီးတော့မှနေရင်ကာယ ानु ဘသနာသတိပဋ္ဌာန်လို့ခေါ်တယ်။ ကာယနုဘသနာသတိပဋ္ဌာန်ရှုနေတော့ခန္ဓာကိုယ်ကဝေဒနာလေးပေါ်လာရင်ဝေဒနာလေးကိုပေါ်လာတဲ့အာယုံကိုပြောင်းမယ်ဝေဒနာပေါ်တယ်နားတယ်နားတယ်နားတယ်ဝေဒနာကိုရှုမှတ်နေရင်ねဝေဒနာလေးကပျောက်ပြီးစိတ်ကလေးကအပြင်ရောက်သွားရင်ရောက်သွားထွက်သွားလွင့်သွားတဲ့စိတ်ကလေးကိုစိတ်ထွက်တယ်စိတ်ရောက်တယ်စိတ်ပြန့်တယ်စိတ်လွင့်တယ်လို့ရှုမှတ်ပါဒီလိုနဲ့အာယုံအာရမိကမှာ၄-၅ရက်လောက်နေလို့ ယောဂီတို့ကောင်းတော့ညီတတ်ပြီတရားတို့လို့တမာရီအကောင်းလာပြီဆိုရင်ညဉ့်ပညာရင့်တဲ့ပုံပုံများကယုတ်နံပညာပရမတ်စိတ်စိတ်တရားတို့ရဲ့သဘောသဘာဝကိုကွယ်ကွယ်ပြားပြားညံတဲ့ရှင်းရှင်းကြီးညင်အောင်ကြည့်တရားတွေအဲ့လိုကြည့်တဲ့နာပြီဆိုရင်တော့ဓမ္မနုပသနာအစင့်ရောက်လာပြီပေါ့သူတော်ကောင်းတို့နားလေဓာရရမှာကသစ္စာလေးပါးရဲ့သဘောသဘာဝကိုအခြေခံညာနာပရိညာသိအောင်လုပ်ပြီးရင် အာနာပါနနာသီးရလေးလောက်ကိုထက်ခါထက်ခါရှုမှတ်ရင်တမာတိအားတွေကောင်းလာတဲ့အခါမှာဉာဏ်နဲ့ဝေဒနာနုပသနာစိတ်ဓာနုပသနာဓမ္မနုပသနာစသဖြင့်တတိပဒံတရား၄ပါးတွေလည်းသူ့အလိုလိုရောက်လာတော့တာပါပဲ။ဒါကြောင့်မို့ဦးဇင်းစီတော်မြတ်တော်ပေါင်းသူတော်ကောင်းများကအမြဲတမ်းပရမတ်ကိုလိုချင်ကြရင်ခုလိုရဟန်းရှင်မြတ်သိက္ခာရကုသိုလ်ကောင်းမှုများလုပ်ရမှာဖြစ်သလို တတိပဒံဥပဒနာဘာဝနာပေါ်များတဲ့လုပ်ကိုလည်းလုပ်ချင်သည်ဖြစ်စေမလုပ်ချင်သည်ဖြစ်စေလုပ်ကိုလုပ်ကြရမှာပါပဲအဲ့လိုလုပ်ကြပါမှာလည်းပဲသုံးလောကဒုတိယမြတ်ရှင်ကိုရမြကြီးရဲ့သားတော်များသမီးတော်များပိသကြပါပဲပေါ့ဘာလို့သောသူတော်ကောင်းတို့လည်းအုပ်ကြီးအရေးကြီးတဲ့စကားတစ်ခေါက်နဲ့ဤကုန်းချုပ်ပါတော့မယ်ဟန္တာဒါနိဘိကဝေအာမန္တယာမိဝါ ဝေယဓမ္မသင်္ကာရအပ္ပမဒေနသမ္မာဒေတံဘေကဝေယဟန္တော်များအိုကျက်သားတော်ဟန္တခေပင်မလိုက်တာဒါနိဣရဏိယကုလပရိနိဗ္ဗာန်ဝေဇံကြွသွားခန္ဒီယကုလောကကာလအရေးကြီးတဲ့သမယအရှိ၌ဟောတုမကံမဝတ္တန်တရားကလေးကောင်မှာတဝဲဝဲလည်နေရရမဲ့သင်္ချသာခြေသမီးတို့အတွက် အဟံနိဗ္ဗာန်ရှိဖို့ခေါ်လုံးတော့မယ်ငါဘုရားရှင်ခေါ်တော်မြတ်ကအမန္တယာမိနောက်ဆုံးစကားလေးတစ်ခေါက်လောက်တော့မှာကြခဲ့ပြီဥမ္မေဝေယဓမ္မသင်္ခါရသင်္ခါရယုတ်နဲ့ဓမ္မသင်္ခါရသဘောတရားတို့သည်တဏှိသင်္ခါရတရှိသမဲ့အရာဝတ္ထုအလုံးတို့သည်ဝေယဓမ္မဖြစ်ပြီးလင်ပြတ်တတ်တဲ့သဘောနဲ့တိဖြစ်ရှိကြနေကုန်၏ ကိုပဲကြည့်ပါလားနောက်ရတဲ့နာယီကတရားဝဲစာကိုပဲပြီးပြီတင်္ကာရယုတ်တဲ့ဓမ္မတင်္ကာရတရားတို့သည်ဝေယဓမ္မဖြစ်ပြီးလင်ပြတ်တတ်တဲ့သဘောနဲ့လည်းပဲရှိကြလေကောင်၏တသမာဒုက္ခသောနေသာဒုက္ခအနတ္တတရားသည်လည်းဟောဒီကမ္ဘာလောကမှာမြဲတာရှိတဲ့အတွက်ကြောင့်ဒုမေတရားရှိခင်စိတ်ကောင်းဝင်ကြတဲ့သင်္ဆူတော်မြတ်တော်ပေါင်းသူတော်ကောင်းတွေကအပမဒေနာ ကုသိုလ်ကောင်းမှုတွေမှာမမိတ်မလျော့မပေါ်မစပါဘူးဆိုတော့ကောင်းမြတ်တဲ့သတိပဋ္ဌာန်တရား၄ပါးသစ္စာ၄ပါးကိုယူပွားခြင်းဖြင့်တမ္ပတေသာတမ္ပတေယသာသောဒီကောင်ကဤပြေသောအာထုတ္တမုဏ္ဏံရပါစေကောင်းတည်း။ကိုင်းဇောမေရမြာအညာ အဋိပဒံသစ္စာလေးပါးတရားမြတ်ဤကုန်ကပအဆုံးသတ်ပါပြီ။ဒါဟာတရားတော်ရဲ့အနှစ်ချုပ်ပါပဲ။မချက်ကပြားလင်္ကာလေးများပြန်ဆိုရေးသိမ့်ကြပါအောင်ဆိုရေ။ဆိုကြလူတော်ပြီဝဲ။လူတော်ပြီဝဲ။နန္ဒသွေ။
ကျေးရလန်ကိုရွေးကြွယ်ဣတိသောလေးမရောဝဘယံမြတ်စွာကဒွေမကေတို့တွေဒီဘုရားကသိရင်သွားရမယ်လမ်းကြောင်းကြီးနဲ့သွဲကိုတဲ့တဲ့သေးသောလောကရကဒိနာရရလျောကောသမဇေကျော်တင်၍ဟောပြတော်မူခဲ့ပါပေသည်။ ကံကြရရွေးချယ်လက်နှစ်သွဲဆိုတဲ့တရားဓမ္မကထာဒေသနာဒီမာရီနေကုန်ကပအဆုံးတတ်ပါပြီအလုံးကိုဗိနာလူတွေအိယာကနှိုးလိုက်တော့ခရီးစက်ချပြသိရခေဆိုရရေစက်ကမကြီးတဲ့လူတွေကအလုံးလက်ဟုတ်ကြီးတာရေစက်ကကြီးတဲ့ရေစက်ကကိုင်ဆိုရအေရန်ရီတော်ရီတော်မာလို့ဒီရနေပံကိုရိပိုင်း၍ ကောင်းမှုများစွာကိုကောင်းစုကပြုရပါကောင်း၏ဒီကောင်းမှုအားလုံးသည်ဒိဗ္ဗယောက်ျားမြတ်ပါစေသာဒီကောင်းမှုဤဟောပါကတော်သံဃာတော်ရှင်လေကောင်းသောတတဝရတို့အားအမြဝေပါ၏ ဒီပြေပါကြတော့ပြည်ရင်ဘုရားရှင်ခေါ်ရမြတ်ကြီးသာသနာတော်ကိုဒုစရင်ကြီးမြောက်တောက်ပန်ဆောင်ရှောက်လူရနိုင်ကြကုန်သောသာသနာပြု သာသာတို့ခေါ်ရပါ